ရန်ကုန်တိုင်းဒေသကြီးမြဲကုန်းကြိုင်မြောက်ကလာပါမြို့နယ်ပြည်ကြားရေးနှင့်ပြည်ဆိုင်ဥစည်းဌာနလူထုအခြေပြုဖို့ဌာန community ဆန္ဒခံမှမှဇန်နဝါရီလ24ရက်နေ့ကအယိုးကြီးပေါင်းရောဂါကြောင့်တိကောက်ဆရာတော်ရှိုးစနေဝဲကိုဆောင်ရွက်ခဲ့ပါတယ်တော်ရှိုးစနေဝဲမှာမြို့နယ်ပြည်ဆိုင်ဥစည်းရာရှိတော်များဝင်ကအယိုးကြီးပေါင်းရောဂါအကြောင်းနှင့်ပတ်သက်၍ယခုလိုဆွေးနွေးခဲ့ပါတယ်ဒီဘောယောဂာနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ယူကြီးဘောယောဂာကိုအသက်40ကျော်မှဖြစ်တယ်လို့ဒီကဒီလိုပဲပြောရမမလဲအဲ့ဒီဘက်မှာဖြစ်များတာဒါပေမဲ့ဒီယောဂာရာဇိမှုမရွေးပေါ့သူကဖြစ်တဲ့ယောဂာဖြစ်တာပါလေလို့ဆိုတော့ဒီအနည်းဆုံးပုံမှန်ယူကြီးပြီးတော့ဒီကအပြုမှုပုံမှန်ယူကြီးပြီးတော့ဒါမှမဟုတ်သူကရာဇိမှုမရွေးပြီးတော့ဖြစ်တယ်အဲဒါကြတော့သူကပြောမယ်ဆိုရင်ဒီကလေးတွေမှာလည်းဖြစ်တဲ့ကလေးတွေမှာလည်းဖြစ်တတ်တယ်ဆိုတာဘယ်လိုဖြစ်ရလဲလို့ဆိုတော့ကလေးတွေမှာကျတော့ဘုလို့ပေါ်ကြီးခုနပြောတဲ့အလေးဆိုင်ပုံမှာပဲပေါ့ဒီပြီးတော့ဒီဖြစ်ရတယ်မှဖြိုက်ပြီးစီးတက်တယ်နောက်အမှန်ဖြစ်ကြည့်မယ်ဆိုရင်ဒီအယူကြီးပေါ်ယောဂါပေါ့နော်အဖြစ်များတဲ့နေရာတွေကတော့ဒုက္ခနာပုံမှာဖြစ်လိုက်တယ်ဆိုရင်အများဆုံးကယူကြီးဘောယောဂါသူကရက်ပေါ့နော်ဆေကြီးဘောယောဂါနောက်တစ်ခါဒီခုတ်ဘူးပေါ့နော်ခုတ်ကြီးဘောယောဂါပေါ့ခုတ်ပေါ့နော်ပခုံးလေးဖြစ်တယ်နောက်ခါပေါ့ခါစစ်ယူလေးမှာလည်းဖြစ်တဲ့တယ်နော်နောက်တော့ဒူးနော်ဒူးစစ်ကြီးဘောလည်းဖြစ်တဲ့တယ်နောက်ချီယူချီယူဒီအစစ်ဒီအစစ်ဒီမှာသူကဖြစ်တာများပါတယ်ဖြစ်တာများပါတယ်နောက်တော့ဒီချီပနောက်ကျေပွတ်တာဆိုရင်လည်းဒါဒီသဘောတွေပါပါတယ်ဒီလိုမျိုးတယ်ဘယ်လိုအဲ့နေရာပဲလားဖြစ်တယ်လားဒီစားစားတော့ရူးစုနေပါအောင်ဖြစ်သလားဒါဖြစ်နေပါလေစားစားတော့ရူးစုနေပါလေဖြစ်နေပါလေဒါပေမဲ့ဒီနေ့တကယ်အဖြစ်များနေတာကတော့အခုဆိုခဲ့တဲ့အတိုင်းပေါ့နော်အဲ့ဒီဖြစ်တယ်နော်အဲ့တော့ဒီကလေးတွေမှာရူးစုပေါင်းရောကဖြစ်ရတဲ့အကြောင်းကတချို့ဆိုရင်ပုံမွားနေနေကြတယ်တချို့ဆိုလည်းပေါ့နော်ဒီခိခိုက်ဖြစ်တာပေါ့ခိခိုက်ဒီနေထားနေပြီးတော့ရောကဖြစ်များပါဘူး။အဲလိုဆိုရင်ကလေးတွေမှလည်းဒီမှာဖြစ်တယ်။တချို့ကတော့ပြောရတာကအာကလေးမှမဖြစ်နိုင်ဘူးလို့ပြောတယ်။ဒါလည်းမဟုတ်ပါဘူး။ဟိုဒါဖြစ်ထားတဲ့သာရကရေရှိတာเนาะသိခဲ့ပါလား။နောက်တစ်ခုကဘာလဲဆိုတော့အခုလူငယ်လေးတွေမှဘာလို့ရှိရလဲဆိုတော့ဒီ social media တွေထုံးကားလာတဲ့ခေတ်စားလာတဲ့အချိန်မှာသူတို့ကဒီ handset ကိုတိတ်ပြီးအချိန်များအဲ့ဒီအချိန်များတာလည်းအခုလူတွေမှာအချိန်များလာတာလည်းအဲ့ဒီအကြောင်းကြီးတစ်ခုကလည်းပါတယ်အဲ့ဒီအကြောင်းကြီးတစ်ခုလည်းပါတယ်ဟောဒီကလေးနဲ့လူတွေတော်တော်များများအခုဖြစ်လာတာကိုတွေ့ရတယ်အခုအဲ့ဒီကလေးတွေဖြစ်တာကိုသူသတိပြုကြည့်ရမှာပါလေသူတို့ကြီးတဲ့အဲ့ဒီကလေးတွေကမင်းနဲ့စောစောပေါ့နော်အဲ့ရထားတဲ့အခါမှာဒီလက်ချောင်းလေးလက်ချောင်းလေးကကိုယ်လိုဆန်းလို့တော်တော်လေးခင်းတောက်ဝင်းနောက်တစ်ခါသူတို့ကြီးလိုက်မယ်ဆိုရင်အခါသူတို့ဘာလဲဆိုတော့ခြေဖနောက်ပေါ့နော်ခြေတော့ဒီဟိုဖနောက်ကြောတွေတောက်ရင်းဖနောက်ကြောတွေဒီလိုခြေတော့ဖောက်လို့မကောင်းဘူးတောက်ရင်းလည်းအဲ့လိုဖြစ်တယ်အဲ့ဒီလိုဖြစ်လာရင်တော့ဒီလေးဟာသိမကြဘူးသူကជីပေါင်းဖြစ်နိုင်တယ်လို့ဒီလိုပြောလို့ရပါတယ်ဒီလိုပြောလို့ရတယ်ဒါလေးတွေနော်အဲ့တော့နောက်တော့ကဟာအာယုံစိုက်ချတယ်ကသိညာတယ်အာယုံစိုက်ချတယ်ညာလာတဲ့အခါကျတော့ဒီជីပေါင်းရောပါတဲ့အခါကျရင်သူ့လည်းပေါ့နော်ရောအာနေရာနဲ့ဒါရီယာဒီခါတဲ့သူကရောတော့ပြီးတော့ဖြစ်လာတတ်တယ်ဒါဟုတ်လဲခွင့်ရဖို့လိုပါတယ်အခုလူငယ်ရဲ့အနေနဲ့ပေါ့နော်ခုနပြောတဲ့ဒီ mindset ဒီ Facebook ကြီးကြည့်ရတယ်ဒါရီယာသိပြီးတော့များလာတဲ့အခါဒ
ဒါရှင်ရှင်သိနေတာနော်ရှင်ရှင်သိတာအားလုံးကကျမကြီးနဲ့လည်းမမြင်အောင်ကျမကြီးထူးခဲ့တဲ့အချိန်ဖြစ်လာတယ်ဆိုတော့ဒါမကောင်းဘူးပေါ့နော်ဖြစ်လာတယ်ဆိုတော့မကောင်းဘူးထူးကြတော့လေတခါဘာကြောင့်ဖြစ်လဲလို့ဒီဘက်လာရောက်နေဖြစ်တယ်နော်ဒီဘက်ရောက်ဒီဘက်လာရောက်နေတယ်အဲ့တော့ဘလို့ဖော်မလဲဆိုတော့ဒီအယူကြီးပေါ်အဲ့လိုဖြစ်လာပြီဆိုတော့ဒီအစ်စ်ဒီရဲ့ဘီနာတွေ့ကပ်ပြီးဝိုင်းရင်အဲ့မှာထူးလေးတွေပေါ့တက်လေးတွေပေါ့ဒီအတက်ကလေးကအကျော်လိုသွားပြီးတော့အဲထောက်မိမယ်နော်ဖူးမိမယ်ဆိုတဲ့အခါကျရင်သူကပါပြည့်နေအိမ်လာအောက်လာလို့နော်နောက်တစ်ခါဒီလူတော့ဆိုးကျက်လာလို့နောက်တစ်ခါညောင်းပဲနော်နောက်မူးလာနော်ဒါကြီးဖြစ်ရတာပဲဒါလို့ဒီချိန်မှာဒီအဲ့ဒီချိန်ကျရင်တချို့ကအခုတော့မလုပ်လဲဆိုတော့အဲ့လိုဖြစ်လာပြီးဆိုရင်ဆေးပူကြီးကိုလိမ့်တယ်တချို့နော်ဒါဆုံးချိန်နဲ့ပါနော်နောက်တစ်ခါအဲ့ဒီအိမ်နေရာကိုထုပြီးထောင်းနေပေါ့နော်နှိမ့်တယ်ပေါ့နော်ငင်းတယ်ပေါ့အခုအဲ့ဒီထုလို့ရတယ်ဒီမှာအဲ့ဒါအနေနဲ့ဖြစ်တတ်ပါတယ်ဒါလို့တက်ကြွနေဆရာလေးပြပြီးတော့မှဒီစီဘောဆေးကိုထုရမယ်ဆိုတဲ့အားကိုအကျိုးရှိတယ်ဟုတ်ပါရှင်ဟိုအယူကြီးကယောဂခရာဘောတော့ဟုတ်ရှောင်းနေဆောင်နေတဲ့ပြုလို့ရှိရင်ဒီလိုဖြစ်လာခဲ့မယ်ဆိုရင်လည်းထုတာရမယ်ဉာဏ်လေးတွေကိုဆရာလည်းနှောက်ပြပါအောင်ရှင်ဟုတ်ပါတယ်ဟိုစီဘောနဲ့ပတ်သက်လို့ကလာတော့ပြန်ဒီကောင်းနဲ့ပတ်သက်လို့ကုသဖို့เนาะကုသဖို့ဆိုတာဒီကောင်းနဲ့ပတ်သက်လို့ကုသဖို့ဆိုတာဒီကောင်းဒီကုသဖို့ချက်ထုတ်ချက်ထုတ်ကသူ့နေရာတည်းသူရှိပါတယ်ဒါပေမဲ့အများစုပေါ့เนาะအများစုချက်ထုတ်နဲ့ထုတ်လို့ရတယ်ဆိုတော့ထုတ်လို့ရတယ်အဲ့ချက်ထုတ်ဒီချက်ထုတ်လို့ဒီလိုလုံးလုံးပြပါမယ်အဲ့ကမှသူကဘာထည့်ရလဲဆိုတော့အဲ့ချက်ထုတ်မှာသရေကြီးကငါချက်တာနောက်တော့ကလျှောက်ရက်ကငါချက်တာကျောင်းမင်းရငါချက်တာဝိတ္တလေဥပ္ပစေငါဘောနော်ငါခြင်းရက်ဒီစားရက်ဒီချင်းအခြင်းရက်နဲ့ဆက်ငါချက်တာနော်နောက်ကမွန်းချီရဲ့အခြင်းအဲ့ဒါလည်းငါချက်တာနော်အဲ့ဒါဒီသူကထည့်ရမယ်နောက်တော့ကစနွေးရက်ပေါ့နော်စနွေးရက်ဒီလိုစားရက်စနွေးရက်ဒီလိုအဲ့ဒါလည်းငါချက်တာစားရက်နဲ့ချက်တာဆက်ပြီးတော့နော်ဘုဘုတိရက်ဆိုချက်တာအဲ့ဒါလည်းရောပြီးတော့ကဘာလောရမလဲရောချီပြရောချီပြောဘာတိတ်ပြီးတော့အညစ်ကြီးလည်းပေါ့ပေါ့ခက်ကြင်းရတော့နော်အဲခက်ကြင်းရနေချီပြီးချီပြီးဆိုရင်သူကဘာလဲဆိုတော့ဝိသနာနေနဲ့ထုတ်ဝိသနာနေနဲ့ထုတ်ပြီးတော့ဒီတော့ဘုဟုကိုညီလို့ပြရညီလို့ပြရတယ်ညီလို့ပြရဆိုတော့ညီလို့ပေးပြီးတော့မှသူကအဲဒီဒီဘောင်းကြီးဖြစ်တဲ့နေရာကိုလိုက်ပြီးတော့ခီးရမယ်သူ့ဘောင်းကြီးနော်သူက59မိနစ်လောက်ပေါ့ကွာအခုတော့လူရင်းစောင့်ရှင်းရတယ်ဆရာတို့ပြန်ရှင်းပါအောင်ယခုတော့ရှုဆွေးနွေးပွဲဟာမြောက်ကလာပါမျိုးနဲ့ပြည်ချိုင်းနဲ့ပြည်သူဆိုင်ဦးစီးဌာနမှာမမြဝင်းပြဆက်ကပြဖို့ထားတာဖြစ်ပါတယ်။